ညာတွေတက်ပြီးအကောင်းအဆိုးကိုမခွဲခြားနိုင်ရင်အလကားပါပဲငွေကြေးချမ်းသာပြီးအတ္တတွေကြီးကကိုယ်အိတ်ထဲပဲထည့်ဖို့စူးစမ်းနေရင်လည်းအလကားပါပဲအတွေးခေါ်ဘလောက်မြင့်မြင့်စာနာနားလည်ပေးနိုင်တဲ့နှလုံးသားမရှိရင်အလကားပါပဲအသိပညာဘလောက်ရှိရှိတခြားသူပြောတဲ့စကားကိုတန်ဖိုးမထားတတ်ရင်အလကားပါပဲအလုပ်တွေဘလောက်ပဲစူးစမ်းရိုးသားမှုမရှိရင်အလကားပါပဲဘလောက်ပဲလူကောင်းတယောက်လို့ကြွေးကြော်နေပါစေသူများမျက်ရည်ပါတဲ့ထမင်းကိုစားနေရရင်အလကားပါပဲအမှန်တရားကိုဘလောက်ပဲလက်ခံနေပြောကိုမှားနေတာကိုထောက်ပြဆွေးနွေးတာမကြိုက်ရင်လည်းအလကားပါပဲတကယ်တမ်းတော့လူတန်မိုးဆိုတာထက်မြက်တဲ့ကောင်းမဟုတ်ပါဘူးတခြားသူတွေအပေါ်ကျင်နာတတ်တဲ့နှလုံးသားဂရုစိုက်နားထောင်ပေးတတ်ပြီးစာနာတတ်တဲ့နားပေးကမ်းကူညီတတ်တဲ့လက်တစုံအကောင်းမြင်တတ်ပြီးအမြင့်ကြည်လင်တဲ့မျက်စိနဲ့အပြောချိုပြီးမူသားနေတဲ့ပါဇက်ပဲဖြစ်ပါတယ်လူတော်တွေဘလောက်များလူကောင်းဆိုတာမရှိခဲ့ရင်အမှန်တရားတွေပျောက်ကွယ်လာပြီးလူပတ်ဝန်းကျင်လဲငြိမ်းချမ်းမှုတာယာမှုတွေပျောက်ဆုံးလာပါလိမ့်မယ်ဆိုတာကိုသိစေချင်လိုက်တာ